အမေရိကန်နိုင်ငံရဲ့နယူးယောက်စီးတီးမြို့မှာအခုလ9ရက်နေ့က नॉ 伊斯တာမုန်တိုင်းကြောင့်နှင်းကြဲခြင်းနဲ့မိုးရွာခြင်းတို့ဖြစ်ပေါ်ပြီးမြို့ရင်းတော်တော်များများအခက်အခဲဖြစ်သွားခဲ့ပါတယ်။9ရက်နေ့မနက်ပိုင်းကမြို့အတွင်မိုးဆ�တဲ့ရပ်သွင်းပြီးနောက်နေ့လယ်ပိုင်းမှာနှင်းကြာကမိုးနှင်းတွေဖြစ်လာပြီးတနာရီကိုကီလိုမီတာ၈၀နှုန်းနဲ့လေပြင်းမတိုက်ခတ်ခဲ့ပါတယ်။ကားလမ်းတွေကချောနေရတဲ့အတွက်ရင်သွလာမှုတွေအခက်အခဲဖြစ်နေပါသေးတယ်။အနာပိုင်းတွေကလမ်းပေါ်မှာနှင်းတွေရေခဲတွေကိုရှင်းလင်းဖို့အတွက်အလုံသမ1400နဲ့နှင်းရှင်းရေးထရပ်ကား900ကိုဆင်းလွှတ်လိုက်ပါတယ်။ နောက်ဆုံးတိုက်တဲ့ momentum တိုင်းကြလူနေအထောင်ထဲခြေပြီးလျှက်စတာပြတ်တော့နေပါတယ်။ नॉइ စတာ momentum လားအော်တိုဘာလာဘဧဘရလာဒီဖြစ်ပေါ်ပြီးအမေရိကန်အရှိန်ဖက်ကန်ယူတဲ့မှာကနေဒါအထိ momentum တက်ရမှုရှိရဲ့လို့သိရကြောင်းအခုလရှရဲ့နေ့ရတဲ့တင်းမှာပေါ်ပြထားပါတယ်။ကျွန်မခိုင်ဆန္ဒကြောင့်ပါ။